ဟော test benefit ရအောင် test တက်တာအောင်အတွက်ကြိုပြီးတော့ plan ရှာတာပေါ့မင်္ဂလာပါကျွန်တော်တော့ငင်းချမ်းဖြစ်ပါတယ်ကျွန်တော်တို့ဒီတစ်ပတ် sharing is caring program နေပြီးတော့ annual agent ဖြစ်တဲ့ marketing seller ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာမင်္ဂလာပါမရေဟုတ်မင်္ဂလာပါကိုငင်းချမ်းဝင်အာကျွန်မကတော့ KS Tech Surveyor ခင်ဆွေလက်ပါမရေဒီနေ့ကျွန်တော်ဆွေးနွေးမယ့်အကြောင်းအရာက tax planning ဖြစ်ပါတယ်ဗောနော်အဲ tax planning ဆိုတာဘာလဲပေါ့အားလေးရှင်းပြပေးလို့ရမလား tax planning ဆိုတာကတော့ဒီကျွန်မတို့ဒီအခုလက်ရှိ current year နဲ့ဒီ future year တွေအတွက်ပေါ့နော်ကိုက tax benefit ရအောင် tax တက်တာအောင်အတွက်ကြိုပြီးတော့ plan ရှာတာပေါ့ဆိုရင်အာတချို့လူတွေကဒီ tax preparation နဲ့ဒီ tax planning ကိုဘယ်လိုကြော်လဲအဲ့လိုမျိုးမေးတဲ့ခါကျတော့အရင်နှစ်ကဆိုကျွန်မကလိုင်းရဲ့ပုံစံတွေပေါ့နော် tax preparation လုပ်တဲ့အချိန်ကြာမှပဲအမရကျွန်တော်တို့ဒီဒီလောက်တော့ tax တွေပေးရမယ်အဘလို့ရှော့မလဲဆိုရင် that is too late ပေါ့နော် tax preparation လုပ်တဲ့အချိန်ကြာမှပဲဒီ tax ကိုช่วงโลโก้ก็จ้ะเนาะไม่ย่ารอกูไอ้เหยียนจ้ะสรุป test planning ก็จ้ะเนาะอาจารย์หมดอะคุณลาเมเนี่ยติมาลาเมเนี่ยติเนี่ยมา test ကိုကိုကตัดตาအောင်အတွက်ကြိုပြီးတော့ plan ရှာဆိုတော့အဲ့လိုမျိုး plan ရှာထားတယ်ဆိုရင်ကိုကဒီ test efficiency ပေါ့လေ test efficiency ဆိုတာကဒီ legally နင်းအရာဒီကိုရဲ့ test ကို over pay မဟုတ်ပေးနဲ့ကိုရဲ့ test ကိုช่วงไหนตามเนี่ยช่วงအောင်ကြိုပြီးတော့ plan ရှာတဲ့အပိုင်းပါပေါ့legally ခွန်ရှာလို့ရတယ်ဆိုတော့တကယ်ကိုကောင်းတဲ့ကိစ္စပဲ။အမှန်ရင်အဲဒါဆိုလို့ရှိရင်ဘလို့လူတွေကဒီ tax planning ကိုလှုပ်ဆောင်သင့်တယ်လေပေါ့။အဲလေးပြောပြလို့ရမှာ။ဟုတ်ကဲ့ပါကိုညချင်းဝယ်ဆိုတော့လေ tax planning ဆိုတာကတော့ဒီဟိုပါပေါ့ဒီ tax pay တဲ့သူတိုင်း tax payer အတိုင်းနဲ့ဆိုင်တဲ့ကိစ္စတခုပါ။ဘာဖြစ်လို့လဲဆိုတော့ဒီသူတို့ပေးရမယ့် tax ကိုဒီတင်ဝင်နင်းနဲ့နေတဲ့နေအောင်အတွက်နဲ့အတူကိုသူပြီးတော့ plan ချတာထားသိတဲ့အရာတခုပေါ့နော်ဆိုရင်လည်းဘလို့လူတွေကရှော့ချလို့ရလဲဆိုတော့လေဟိုအကုန်လုံးဘယ်ပေါ်နော်ဟို W2 သမားဆိုရင်လည်းသူ့မှာဒီ company က offer လုပ်တဲ့အပိုင်းတွေရှိသေးဒီ test planning အတွက်ရှော့ချဖို့အတွက်ဆိုရသည် company W2 သမားဆိုရင်လည်း mass detection ယူနိုင်ရင်သူတို့ကရှော့ချနိုင်တဲ့နည်းလမ်းတွေအများကြီးရှိတယ်maximum detection ပြီးရင်ဒီ business incurred တွေသူတွေမှာဆိုတော့သူက business expense တွေရှိတဲ့အတွက်ကြောင့်မလို့ဒီ business expense တွေကို write off လုပ်ပြီးတော့ဒီသူတို့ရဲ့ဒီ profit ကိုပေါ့လေနင်းတဲ့သမားနင်းအောင်တော်ဝင်နင်းနေတယ်ပေါ့နင်းတဲ့သမားနင်းအောင်လုပ်ပြီးတော့ဒီ tax ကိုရှော့ချနိုင်တဲ့နင်းနေတယ်လည်းအများကြီးရှိပါတယ်ပြီးရင်ဒီ high income သမားတွေဆိုရင်လည်းဟောပေါ့သူတို့မှာလည်းဒီသူတို့ရဲ့ tax able income ကိုရှော့ချနိုင်ဖို့အတွက်နဲ့ねအမှန်လေအနည်းငယ်အများကြီးရှိပါတယ်ဟုတ်ကဲ့ပါမကြီးအဲ့ဒါဆိုလို့ရှိရင်ဒီ tax planning လုပ်ချင်တဲ့သူတွေကလုပ်ချင်ပြီဆိုတော့သူတို့ဘယ်လိုစရမလဲမအဲ့ဒါလေးရှင်းပြပေးလို့ရမှာဟုတ်ကဲ့tax planning ဘယ်လိုစရမလဲဆိုရင်ဟိုကျွန်မတို့ဒီ W2 နဲ့လုပ်တဲ့သူတွေကစပြီးပြောပါမယ် W2 လုပ်တဲ့သူတွေကအလုပ်တစ်ခုကိုစဝင်ဝင်ချင်းမှာသူတို့ဒီ W4 ဆိုတဲ့ဥစ္စာကိုအရင်ဖြစ်ရတယ်ပေါ့လေအဲ့ဒီ form မှာအဲ့ form တဲ့သူ planning ကစပြီပေါ့လေအဲ့ဒီ form မှာဖြည့်တဲ့ပုံမှာမူတည်ပြီးတော့မှသူကဒီ tax preparation လုပ်တဲ့အချိန်မှာကိုက tax ကို under pay လား over pay လားဆိုတဲ့ပုံမှာမူတည်ပြီးကိုကအဲ့ဒီအချိန်မှာ tax ကိုပေးရင်လေးပေးရတယ်ဟိုပြန်ရရင်လေးပြန်ရရပေါ့နော်ဆိုတော့အဲ့အကြောင်းမလို့ W4 form ဖြည့်တဲ့အချိန်မှာစပြီးတော့အရေးကြီးတော့ပြောရပါမယ် tax planning လုပ်တဲ့အချိန်မှာဆိုရင်ဒီကိုတွေကဒီ maximum deduction လုပ်နိုင်ရင်ကိုရဲ့ test able income တွေကိုရှော့ရှာနိုင်တယ်ပေါ့လေဆိုတော့အဲ့ဒီအထင်းမှာပါရပါလေဆိုတော့ဒီ retirement saving ပေါ့ retirement saving အထင်းမှာကဒီW2 နဲ့လုပ်တဲ့သူတွေဆိုရင်အများဖြင့်ဒီ 401k ကကြတော့ဒီသူက employer ကလည်းဒီ contribute လုပ်တယ်ကိုရဲ့ paycheck တွေကလည်းဖြတ်တယ်ပေါ့လေဒါကလည်းဒါကတော့ test တွေပေါ့လောလောဆယ်မှာကိုရဲ့ test able income ကိုရှော့ရှာနိုင်တယ်သူက test pay စရာမလိုဘူးနောက်တစ်ခုက IRA ပါ IRA ကကြတော့ individual retirement account သူမှာတော့ဒီနှမျိုးရှိရပေါ့နော်ဒီ traditional not Roth IRA ဆိုတော့ traditional ကကြတော့လောလောဆယ်ဒီကျမတို့ဒီ deduction ယူလို့ရတယ်လောလောဆယ် test pay စရာမလိုဘူးသူက test defer ဆိုတော့ pay စရာမလိုဘူးဆိုတဲ့အခါကျတော့ကိုယ့် test able income ကိုရှော့ရှာနိုင်တယ်ဆိုရင်ဒါပေမဲ့ဒီနေရာမှာရှင်းချက်တစ်ခုက traditional
account point I go jala so raw to show a stranger lady or she bar the yen high encountered today to show the core spouse car for one can retire to the tuma alumno to Bobamonte, Bima, the food deduction, partial deduction, no deduction, did it without a muted or shiba. Being another Kura Jara, the HSA local, the health saving account, not Dara Jara, the medical expanded drug suitare person. So, in a person, the a suitare person, the tomato, the test base, the amalobu. So, tomorrow, the person among all the tomorrow in county, ma pie at Rajamolo, could test a war in Congo or Shoshana ever. Not to Kuraja the FSA local, the flexible spending account. So, could a lotion the FSA go off a lot of so in Kua a account the contribute lotion everyone. Could a patient attribute or contribute lotion admin could a test a war in Congo, Jajazi. Or test that as it ever. I FSA am not coached the radi, dependent care local, dependent care FSA. Tugajara, the dependent care team, body palace, and tomorrow the Kaleo, quit at the Mindigo, the Golo Mediation before and after school program, the Tadis Jedo, being the Luigi to Mari, she is, and Luigi to Mari will choose for the Golo is my choose for the Cotadis Jedo. My age, you know, my idea, Kuzoshi, tax planning is Ravale, tax planning, Lochin Abbey, but Jujis will Yashi Dramin is Raya. Now, tax planning go, Bolu Riga, Lokin is Raya. Now, the tax planning Lochin Abbey, tax deduction ego, loan and it to do the Romia, Consama, Tatama, Tejavare. I do you know, my idea, Okay, but my resolution, the tax planning a better video, say when I had to report it. The child Megunali, Majinali, she, Pepe, tax planning lotion had to be Pepe, amount of settlements in the local settler Yamakamia. However, Connigel, the cash tax survey was settled in Sweden, Jamadu, the cash tax survey Facebook page can it as soon as the same as settler Yavare.3318038 YouTube male, subscribe lo piba, di Facebook page male, like and follow lo pi, jap, api jabang, jap, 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 jap